အမေရိကန်နိုင်ငံဟာဆီးရီးယားအရှေ့မြောက်ပိုင်းကနေ၎င်းတို့ရဲ့တပ်တွေကိုစတင်ရောက်သိမ်းနေပြီဖြစ်တယ်လို့တူရကီသမ္မတအာတိုဂန်ကအော်တိုဘာလ9ရက်နေ့မှာပြောကြားခဲ့ပါတယ်။ဒါဟာအမေရိကန်နေနဲ့ကတ်ဦးဆောင်တဲ့လက်နက်ကိုင်အင်အားစုတွေပေါ်တူရကီကထိုးစစ်ဆင်နိုင်အောင်လမ်းဖွဲ့ပေးမှုဖြစ်လာခဲ့တယ်လို့ထောင်နှင်းကြီးရဲ့ဖမ်းဆီးခံ IS စစ်သွေးကြော်ရည်နဲ့ပတ်သက်ပြီးတူရကီကိုတာဝန်လွှဲပေးလိုက်တဲ့သဘောလည်းဖြစ်ပါတယ်။အမေရိကန်တပ်ဖွဲ့ဝင်တွေကိုနေဆက်ရှိတက်အရက်နဲ့ရက်အဲမျိုးတွေကစောင့်ကြည့်ရေးစခန်းနှစ်ခုကနေရုပ်သိမ်းခဲ့တာဖြစ်ကြောင်းနဲ့မကြာခင်မှာကတ်ဦးဆောင်တဲ့ Syria Democratic တဲ့ SDF တွေကိုပြုလုပ်လာနိုင်တဲ့တူရကီရဲ့ထိုးစစ်ဆင်မှုကနေအကာအကွယ်ပေးတော့မှာမဟုတ်ကြောင်း SDF တမိုးတွေကိုပြောကြားထားလို့ American အစိုးရတာဝန်ရှိသူတို့ကပြောပါတယ်။အမျိုးတော်ကလည်းတူရကီဟာ Syria မြောက်ပိုင်းမှာစစ်ဆင်ရေးပြုလုပ်မဲ့ကာလာရှိအစီအစဉ်ကိုမကြာခင်မှာရှေ့တွန်းလှောက်ဆောင်နိုင်တော့မှာဖြစ်တယ်လို့ကြေညာချက်ထုတ်ပြန်ခဲ့ပါတယ်။ American တပ်ဖွဲ့ဝင်တွေဟာအဲဒီစစ်ဆင်ရေးကိုအထောက်အကူပေးတာအဝင်ပတ်သက်တာမျိုးပြုလုပ်မှာမဟုတ်ပါဘူး IS တွေရဲ့ Islamic နယ်မြေထူထောင်မှုကိုချေမှုန်းပြီးရဲ့နောက်မှာ American အနေနဲ့အဲ့ဒီ NATO ဝိုင်းမှာဆက်ရှိနေတော့မှာမဟုတ်ဘူးလို့လည်းကြေညာချက်မှာဖော်ပြထားပါတယ်။အော်တိုဘာလ6ရက်နေ့ကအမေရိကန်သမ္မတဒေါ်နယ်ထရန့်နဲ့တူရကီသမ္မတရီဆက်ဒေရစ်အာတိုဂန်တို့ဖုံးပြောဆိုဆွေးနွေးခဲ့ပြီးနောက်မှာအင်ဖြူရောကအခုလိုထုတ်ပြန်ခဲ့တာပါ။ဒါ့အပြင်သူတို့နှစ်ဦးဟာလာမယ့်လအတွဲဝါရှင်တန်မြို့မှာတွေ့ဆုံဖို့သဘောတူညီခဲ့တယ်လို့လည်းအာတိုဂန်ကပြောပါရယ်။အမေရိကန်ရဲ့မဟာမိတ် SDF တပ်ဖွဲ့တွေကတော့အမေရိကန်ဟာဆီးရီးယားရှိ IS တွေကိုတိုက်ထုတ်ရမှာရှေ့တန်းကနေဥဆောင်ခဲ့တဲ့မဟာမိတ်အပေါ်ကလေးဖြတ်လိုက်တာဖြစ်တယ်လို့အော်တိုဘာလ6ရက်နေ့ကအဖြစ်တင်ခဲ့ပြီးအဲဒီလိုရကြောင့်ဇီဟတ်တွေအပေါ်စစ်ပွဲဆင်နွှဲမှုကိုအကြီးအကျယ်စိုးစိုးတိုက်ရောက်စေနိုင်တယ်လို့တည်ပြထားပါတယ်။တူရကီဟာနေဆက်တချောင်းမှာ -20 အကွာဝန်းရှိတဲ့ဘေးကင်းဆုံတစ်ခုတိစောက်ပြီးအဲ့ဒီနေရာကိုထိန်းချုပ်က Syria Guard YPG လက်နက်ကိုင်တွေကိုတိုက်ထုတ်သွားမယ်လို့ကြေညာထားတာဖြစ်ပါတယ်။တူရကီအစိုးရက YPG လက်နက်ကိုင်အုပ်စုကိုအကြမ်းဖက်အဖွဲ့အစည်းဖြစ်သတ်မှတ်ပြီးအမျိုးသားလုံခြုံရေးအတွက်ချင်းချောင်းမှုဖြစ်ရှုမြင်ထားတယ်လို့သိရပါတယ်။